အားလုံးပဲမင်္ဂလာပါပြည်ခိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ဆရာဖေမြင့်ရေးသားထားတဲ့ကိုတူးကိုချွန်သမားများအတွက်လက်ဆွဲစကားများစာအုပ်ထဲကလက်ဆွဲစကားတချို့ကိုပြန်လည်ပြီးတော့မျှဝေပေးခြင်းပါတယ်ဒီစကားစုတွေကမိတ်ဆွေတို့ရဲ့ဘဝအတွက်အတွေ့အမြင်တွေအထောက်အကူတွေစိတ်ခွန်အားတွေရကြနိုင်မယ်လို့မျှော်လင့်ပါတယ်ဆိုတော့ကျွန်တော်တို့အစီအစဉ်လေးကိုစတင်ရအောင်ပါကိုအားကိုကိုတင့်အားညီသူမြအပေါ်ကိုရောက်အောင်ကျိုးဖြစ်မဆွဲတင်နိုင်ကျိုးကိုကြာကြာမဆုပ်ကင်ထားနိုင်သောအကြောင်းကြောင့်ပင်လည်းတင်ပြုတ်ကြမည်ဖြစ်သည်တို့တော့ကိုချတော့ပေါ်ကိုရက်ရွေတက်လျင်ကအမြင့်ဆုံးတောင်ထိပ်သို့ရောက်အောင်ပင်တင်တက်နိုင်မည်ဖြစ်သည်ဘဲသူကူကူမကူကူငယ်စဉ်တုန်းကကိုကိုအားပေးတဲ့ပတ်ဝန်းကျင်မှာကြီးပြင်းရတယ်ကိုချတော့ပေါ်ကိုရက်နေတဲ့အချိန်ကြတော့ပတ်ဝန်းကျင်ကနှိပ်ကွက်မဲ့ပတ်ဝန်းကျင်ဖြစ်နေတယ်။ဒီပတ်ဝန်းကျင်မှာအောင်မြင်မှုမျှော်လင့်ချက်တွေရှိပါသေးရဲ့လားလို့တွေးတောနောက်တွန့်ကျင်စရာတွေဖြစ်လာတယ်။မတွန့်ပါနဲ့။တင့်အတွက်မျှော်လင့်ချက်တွေအလားအလာတွေအများကြီးရှိနေပါသေးတယ်။အရေးကြီးတာကတင့်ရဲ့စိတ်ဓာတ်ပါပဲ။သူတစ်ပါးပြောတဲ့အဖြစ်အခါတွေကိုတင့်မှတ်သားနေစရာမလိုဘူး။ငါအဆင့်ဒီလောက်ပဲရှိမှဘာလို့စိတ်အားငယ်ပြီးတော့သူလိုငါလိုအဆင့်အတန်းမှာငြိမ်သက်နေကြမလို့ပဝင်းချင်မှာမြေတောင်မြောက်ပြီးမဲ့သူလက်တွဲခေါ်မဲ့သူမရှိရင်လေအရေးမကြီးဘူးအရေးကြီးတာကတင့်ကိုတင့်အားကိုးနိုင်ဖို့ပဲဖြစ်တယ်ကိုအားကိုကိုးတဲ့စိတ်မိမိကိုကိုယုံကြည်တဲ့စိတ်ဒါကိုထူထောင်ပေးနိုင်ရင်အဲ့ဒီစိတ်ဓာတ်တွေနဲ့အတူတင့်ဘဝအောင်မြင်တိုးတက်လာမှာသာဖြစ်တယ်အခြေအနေအခြေအနေမပြီးလို့ဆိုတဲ့စကားကိုကျွန်တော်လက်မခံဘူးလောကမှာအောင်မြင်ကြီးပွားနေတဲ့သူမှန်သမျှကိုလိုချင်တဲ့အခြေအနေကိုကိုလိုက်ရှာတဲ့သူတွေရှာလို့မတွေ့ဘူးဆိုလို့ရှိရင်ကိုတိုင်ဖန်နေယူတဲ့သူတွေသာဖြစ်တယ်ခေါင်းဆောင်ဩဇာပေးမဲ့သူကိုမိသူများအလိုမရှိခေါင်းဆောင်ခေါင်းကိုကလူတိုင်းအလိုရှိကြတယ်ချီးမွမ်းစကားဆိုတတ်သူလုပ်ငန်းခွင်မှာမိမိလက်အောက်လူတွေကိုအမားတွေ့တိုင်းပြစ်တင်ဝေဖန်ခြင်းထက်အကောင်းအမြင်ကိုတွေ့တိုင်းချီးမွမ်းပြောဆိုခြင်းက၎င်းတို့ဟာပို့ပြီးတော့အလုပ်ကောင်းသူများဖြစ်အောင်ဖန်တီးပေးနိုင်ပြီးတော့တစ်ချိန်တည်းမှာပဲမိမိကိုယ်တိုင်အားလဲခေါင်းဆောင်ကောင်းတယောက်အဖြစ်ချစ်ခင်လေးစားတဲ့စိတ်ဖြစ်ပေါ်လာစေနိုင်ပါတယ်ပြတ်သားတဲ့သူမပြတ်သားတော့သူကခေါင်းဆောင်မဖြစ်နိုင်ဉာဏ်အမျော်အမြင်နဲ့စင်စားစင်ကျင်ပြီးတော့ပြက်ပြက်တတဆုံးဖြတ်ပြီးတော့ရဲရဲဝံ့ဝံ့ဆောင်ရွက်တဲ့သူကသာခေါင်းဆောင်ကောင်းဖြစ်လာနိုင်ပါလေ။ချီးမွမ်းစကားဆိုခြင်းချီးမွမ်းစကားကိုနှစ်သက်တဲ့နေရာမှာကလေးနဲ့လူကြီးကွဲပြားခြားနားမှုမရှိပါဘူး။တင့်တင့်လျောက်ပတ်သောချီးမွမ်းစကားတင့်တင့်လျောက်ပတ်သောချီးမွမ်းစကားမျိုးကိုတင့်တင့်လျောက်ပတ်သောအချိန်အခါမှာတင့်တင့်လျောက်ပတ်သောပုံကိုယ်တွေကိုတင့်တင့်လျောက်ပတ်စွာပြောဆိုတတ်ပါကလူမှုဆက်ဆံရေးလောကမှာအောင်မြင်သောပုဂ္ဂိုလ်တူတင်မုတ်ချဖြစ်ပါပြီတွန်းအားတကယ်စစ်မှန်သောချီးမွမ်းစကားကလူတယောက်အားမိမိရဲ့လုပ်ရအပေါ်ပို၍ထက်သန်တက်ကြွလာစေတဲ့အင်အားအကောင်းဆုံးတိုက်တွန်းစေဆောင်မှုတည်းဖြစ်ပါတယ်လူကြုံစကားချီးမွမ်းစကားတစ်ခုကိုလူကြုံဖြင့်လက်ဆောင်ပါခြင်းဒါမှမဟုတ်ကာယကံရှင်နားတို့ရောက်အောင်ပို့မဲ့ကြားလူတယောက်ရှိမှပြောဆိုခြင်းကလူချစ်လူခင်များစေတဲ့အလွန်ထိရောက်တဲ့နည်းတစ်ခုပါစကားတခွန်းနဲ့နဲ့ပဲကာယကံရှင်အဖို့နှစ်ထပ်ခွန်းချီးမွမ်းခံရသလိုခံစားရတတ်ပါတယ်မိတ္တဗလလူတယောက်ဟာသူဆောင်ရွက်တဲ့ကောင်းတဲ့လုပ်ရတစ်ခုအတွက်ချီးမွမ်းပြောဆိုတဲ့နေရာမှာနှစ်ကိုယ်တည်းပြောဆိုခြင်းမဟုတ်ဘဲနဲ့တခြားသူတဦးနှစ်ဦးဒါမှမဟုတ်အများရှိမှပြောဆိုခြင်းကပို၍ကောင်းပါတယ်လူသီးထင်ရှားချီးမွမ်းခံရတဲ့အခါချီးမွမ်းခံပုဂ္ဂိုလ်အနေနဲ့လည်းအနည်းပတ်ဝန်းကျင်မှာရှိတဲ့အဲ့ဒီချီးမွမ်းစကားကိုကြားတဲ့သူအများကပါမိမိအားချီးမွမ်းခံထိုက်သူအဖြစ်အတိမတ်ပြုတဲ့သဘောမျိုးခံစားရပြီးတော့ပို့ပြီးတော့အားသက်ခြင်းဖြစ်နိုင်တယ်လို့ချီးမွမ်းစကားဆိုသူအားလည်းပို့ပြီးတော့ရင်းနှီးခင်မင်သွားခြင်းဖြစ်တတ်ပါတယ်ချီးမွမ်းမှုကိုရုပ်သိမ်းခြင်းချီးမွမ်းခြင်းဆိုတာချစ်ခြင်းမေတ္တာနဲ့တူတယ်လူတွေက
ချက်ချင်းမြတ်တာကိုမသိတဲ့ကဲ့သို့ချီးမွမ်းခြင်းအတိမတ်ပြုခြင်းကိုလည်းမသိကြတယ်ချက်ချင်းမြတ်တာကိုသင်မြင်မြခံစားရရှိသည်ဖြစ်ပါစေများတယ်ပို့တယ်ဆိုပြီးတော့မရှိပါဘူးသို့တော့မြတ်တာတရားရုပ်သိမ်းခြင်းခံလိုက်ရတဲ့အခါမျိုးမှာတော့ဒီမလောက်ခံစားရတတ်တယ်အဲ့လိုပဲလုပ်ငန်းခွင်မှာတင်းထန်ကနေချီးကျူးစကားခံယူနေတဲ့ပုံကိုသူ့ရဲ့ချွတ်ချော်တင်းဆောင်တဲ့လုပ်ရတစ်ခုအတွက်ချီးမွမ်းမှုရုပ်သိမ်းရုံနဲ့ပဲပြစ်တင်ဝေဖန်ခြင်းထက်စေစားမကထိရောက်စွာကုတ်ကဲနိုင်ပါတယ်ခေါင်းဆောင်ကခေါင်းဆောင်ကောင်းသူမြည်သည်မိမိဦးဆောင်အောင်မြင်ခဲ့တဲ့ကိစ္စအတိုင်းပါမိမိလက်အောက်ကလူတို့ရဲ့စွမ်းဆောင်မှုများအဖြစ်ဂုဏ်ပေးတဲ့ကြစမယ်ဖြစ်တယ်။အောက်လူတို့ကိုချီးကျူးဂုဏ်ဖော်ပေးလိုက်ခြင်းအပြင်ခေါင်းဆောင်လုပ်တဲ့သူအနေနဲ့သူရရှိမဲ့ဂုဏ်သီးများပွန်းပယ်ရော့ပါသွားစရာအကြောင်းမရှိဘူး။အောက်လူတို့ရဲ့စိတ်ထဲမှာမိမိတို့ဟာလူသိရှင်ကြားပေါ်ထုတ်ချီးကျူးဖော်ပြတဲ့ခေါင်းဆောင်မျိုးအတွက်အယိုးကြည်ကြည်အရေးခံခံဆောင်ရွက်ပေးလိုတဲ့စိတ်တွေတဖွာဖွာပေါ်ပေါက်လာတတ်တယ်။ဒါကြောင့်နောက်ထပ်အောင်ပွဲအလီလီရရှိရေးအတွက်လည်းအခြေခံအုံမြစ်တစ်ခုဖြစ်နိုင်ပါတယ်နှလုံးသားမှာချီးမွမ်းစကားမြောက်ပင်ခြင်းကနှုတ်ဖျားကလာပြီးတော့ချီးမွမ်းခြင်းကတော့နှလုံးသားကလာတယ်ဆိုတဲ့စကားတစ်ခုရှိတယ်နှလုံးသားတွေကလာတဲ့ဒီတဘာဝကြတဲ့ချီးမွမ်းစကားမျိုးကိုပြောထွက်ဖို့အတွက်ဆိုရင်လူတစ်ပတ်သားထံမှာချီးမွမ်းစရာကိုတွေ့တဲ့မြင်တဲ့ရှာဖွေကြည့်ရှုတတ်တဲ့အလေးအကျင့်တွေလိုအပ်တယ်။သင်စိတ်ထဲမှာချီးမွမ်းစကားကိုအမှန်တကယ်မြင်သည်ဆိုပါကသင်တို့ကထွက်လာတဲ့ချီးမွမ်းစကားကလည်းတဘာဝကြစွာလိုင်လဲမှုအပြည့်ပါနေပါလိမ့်မယ်။ချီးမွမ်းခြင်းနဲ့မြောက်ပင်ခြင်းချီးမွမ်းစကားကိုတော်ယုံသင်ယုံထက်ပိုပြီးတော့ပြောဆိုလို့ရှိရင်မြောက်ပင်တယ်လို့ဖြစ်သွားတတ်ပါတယ်။လူတိုင်းတို့လိုချီးမွမ်းခံခြင်းကြပါမယ်။မြောက်ပင်ခြင်းကိုတော့ယုံမုန်းတက်ကြပါလေချီးမွမ်းခြင်းကရိုးသားမှုဖြစ်ပြီးတော့မြောက်ပင့်ခြင်းကကြတော့လိန်လယ်မှုကြောက်ချမှုတတ်တတ်တာဖြစ်တယ်လို့အများကယုံကြည်ထားကြတယ်လေလူတိုင်းချစ်ကြပေလိမ့်မယ်တင်ရောက်လျာမှာဝမ်းမြောက်ရှင်လွမ်းမှုတွေဖြန့်ကျဲပေးပါနေခြင်းညာခြင်းပဲမိတ်ဆွေပေါ်မြတ်သူတယောက်တင်ဖြစ်လာပါလိမ့်မယ်အကယ်၍သာတပါးသောသူတို့ရဲ့ကြိုးပမ်းအားထုတ်မှုတွေကိုကောင်းမွန်မှန်ကန်စွာဝေဖန်သိမြင်တတ်မယ်အဲ့ဒီအားထုတ်မှုတို့ရဲ့အကျိုးကျေးဇူးကိုတင်းတင်းလျောက်ပတ်တဲ့စကားလုံးတွေနဲ့မြို့ဟပြောဆိုတတ်မယ်ဆိုရင်တင်းကလူတိုင်းရဲ့ချစ်ခင်မျက်နှာမှုကိုခံရသူတူဖြစ်လာနိုင်ပါတယ်။ရိုးပေါက်တေးတေးလေးတွေကဒုက္ခပေးတတ်တယ်။အသေးအဖွဲအသုံးစရိတ်ဆိုတာတွေကိုသတိထားပါ။အပေါက်ကလေးတီးတီးလေးမှာတစိမ့်တစိမ့်စီစဉ်နေတင်းမောတစည်းလုံးနစ်မြုပ်သွားတတ်ပါတယ်။ချမ်းသာရင်နီလန်းအတော်ကြောအပြင်ပြောရမယ်ဆိုလို့ရှိရင်ကြီးပွားချမ်းသာရေးနီလန်းဆိုတာဈေးတွားတဲ့လန်လို့ဖြောင်ဖြောင်တန်းတန်းကြီးပါပဲမှတ်သားထားရမှာကစကားလုံးနှစ်ခုလေးပါတစ်ခုကချိုးချံချွေတာမှုနောက်တစ်ခုကဝရိယပါငွေကိုမဖြုံးတီးနဲ့အချိန်ကိုမဖြုံးတီးနဲ့နှစ်ခုလုံးကိုတေချာစွာအသုံးချပါဒါပါပဲရိုးရိုးသားသားရှာနိုင်တဲ့တော့ရှာမတုံးမဖြစ်တုံးစရာတွေကလွဲလို့ကျန်တဲ့ရသမျှစုဆောင်မယ်ဆိုလို့ရှိရင်ဘယ်သူမှစိုးမုတ်ချချမ်းသာရမှာပါပဲသူတံမူငွေရတင့်ကိုချမ်းသာဒုက္ခကိုမပေးနိုင်တော့အာယုံချုံများကိုသာညီတက်စီနိုင်နေတဲ့ငွေကိုတတ်မှတ်ခြင်းငွေကိုတတ်မှတ်ခြင်းကအလုံးစုံသောအာကုစုဒူစီရိုက်တို့ရဲ့အရင်ကအကြောင်းတရားဖြစ်တယ်အနဖားနဲ့နွားအနဖားပေါက်ထဲကိုနွားတကောင်ဖြတ်သွား၍ရခြင်းရနိုင်တယ်။တထေးတယောက်နိဗ္ဗာန်ရောက်ရန်မဖြစ်နိုင်ဆိုတဲ့စကားတစ်ခုရှိတယ်။ငွေဆိုတာမကောင်းဆိုးဝါးအားလုံးတို့ရဲ့မြဖျားခံရဆိုပြီးတော့လေတချို့ကပြောတတ်ကြတယ်။တကယ်တော့ငွေဆိုတာသူ့ကြီးတတ်တတ်ဆိုရင်မကောင်းသည်ဆိုသည်လည်းမရှိဘူး။ကောင်းသည်ဆိုသည်လည်းမရှိဘူး။အရေးအကြီးဆုံးကငွေနဲ့ပတ်သက်ပြီးတော့တင့်တင့်သောစိတ်ထားတတ်ဖို့သာဖြစ်ပါတယ်။တကူဆွမ်းအားငွေဟာတကူဆွမ်းအားတစ်ခုပါအားလုံးသိကြတဲ့အတိုင်းချစ်ချင်းမြတ်တာဆိုတာဒီလောကကဘာမှာအကြီးကျယ်အမြင့်မြတ်ဆုံးအရာတစ်ခုပါဒါပေမဲ့အဲ့ဒီချစ်ချင်းမြတ်တာပိုင်ရှင်ချစ်တတ်သောနှလုံးသားပိုင်ရှင်မှာဌာနငွေကြီးတာပြည့်ပြည့်ဝဝဖော်ဖော်တည်တည်ရှိနေခဲ့မယ်ဆိုရင်
သူကကြီးကျယ်မြင့်မြတ်တဲ့လောကတွေကိုစမ်းဆောင်လာမနိုင်ဘူးလားငွေဟာတကူဆွမ်းအားငွေမှာဖန်တီးနိုင်တဲ့ဆွမ်းအားတွေရှိတယ်လောကကြီးအတွက်ကောင်းရာကောင်းကြောင်းတွေဖန်တီးနိုင်တယ်လူအများအကျိုးကိုတည်ပိုးနိုင်တယ်တုံးတက်လျင်ဒနာငွေကြီးဆိုတာအချို့လူများလက်ထဲမှာတော့သူတစ်ပါးကိုအနိုင်ကျင့်နှိပ်စက်တဲ့လက်နက်ကိရိယာတစ်ခုဖြစ်နေတတ်ပေမဲ့စိတ်ကောင်းစေတနာကောင်းရှိနေတဲ့သူတွေရဲ့လက်ထဲမှာတော့မေတ္တာ ဂရုဏာစတဲ့လူသားအကျိုးပြုလုပ်ငန်းတွေကိုထိထိရောက်ရောက်ဆောင်ရွက်စေနိုင်တဲ့အင်အားကြီးတွေလည်းဖြစ်လာပေးလိမ့်မယ်။မြေဩဇာငွေဆိုဒီမှာမြေဩဇာနဲ့တူတယ်။မြေဩဇာကိုတင်စီထားရင်အချင်းကြီးပါပဲ။ဝင်းချင်အနံ့ကိုဖြန့်ကျဲလိုက်တဲ့အခါအတီးအပွင့်တွေဝေစာလာပါလိမ့်မယ်။ငွေရှာရပါလိမ့်မယ်။လူတစ်ယောက်ကချမ်းသာပိုင်ခွင့်ရှိပါလျက်နဲ့မချမ်းသာဘူး။ဆင်းရဲချို့တက်နေတယ်။မစွမ်းဆောင်နိုင်တဲ့အနေထားမျိုး၊တပန်းရှုံးတဲ့အနေထားမျိုးမှာရောက်နေမယ်ဆိုရင်အဲ့ဒီလူကမားနေပြီ။သူကသူ့ကိုယ်သူစေနာမရှိတဲ့လူ၊တစ္ဆာမရှိတဲ့သူဖြစ်နေပြီ။သူ့မိသားစု၊သူ့ဆွေမျိုးသားချင်း၊သူ့ပတ်ဝန်းကျင်အတိုင်းဝိုင်းအပေါ်မှာကျင်နာမှုကင်းမဲ့တဲ့သူဖြစ်နေပြီလို့ကျွန်တော်ပြောချင်တယ်။ဒီတော့ချမ်းသာအောင်ကျွန်တော်တို့လုပ်ရလိမ့်မယ်။ဒါကျွန်တော်တို့ရဲ့တာဝန်ပါပဲ။ဒါပေမဲ့ချမ်းသာအောင်ကြိုးစားတဲ့နေရာမှာတော့ဂုံတိတ်ခါရှိတော့ဘာသာတရားနဲ့မဆန့်ကျင်တော့နီလန်းတွေနဲ့လှုပ်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီနီလန်းများတည်တာချမ်းသာမှုပန်းနိုင်ကိုလှမ်းကင်နိုင်မှုအသေးချာဆုံးနည်းအမြန်ဆုံးနည်းအစစ်မှန်ဆုံးနည်းတွေဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။ငွေနဲ့ပတ်သက်၍နံပါတ်1တင်းတင်းလျောက်ပတ်တော့တန်ဖိုးထားတဲ့စိတ်မွေးမြူပါငွေမှတ်ခြင်း၊ကက်စီနေခြင်း၊ဖြုံတီးခြင်းဆိုတဲ့အစွန်၃ခုကိုရှောင်ပါ။နှစ်သင်ရဲ့အသိပညာဖွံ့ဖြိုးမှုအတွက်အထောက်အကူပြုမဲ့အရာတွေမှာငွေကြေးသုံးစွဲဖို့မတွန့်တူပါနဲ့။၃မိမိအိုမင်းတဲ့အချိန်ကာလအတွက်လူမှုဖူလုံရေးကိုတော်၎င်း၊တာသမီကိုတော်၎င်းအားကိုးမထားပါနဲ့။မိမိလောက်ကင်ရှာဖွေနိုင်စဉ်ကာလအတွင်းမှာလုံလုံလောက်လောက်စုဆောင်ထားနိုင်ရန်ကြိုးစားပါ။ဒီစာစုလေးတွေကဆရာဖေမြင့်ရေးသားထားတဲ့ကိုတူးကိုချွန်သမားများအတွက်လက်ဆွဲစကားများဆိုတဲ့စာအုပ်ထဲကနေပြန်လည်ပြီးတော့မျှဝေထားတာပါဒီအချက်လေးတွေကိုတရားတွေးပြီးတော့ကိုတူးကိုချွန်ကြိုးစားနေကြတဲ့လူငယ်တွေအတွက်အထောက်အကူတစ်စုံတစ်ရာရမယ်လို့မျှော်လင့်ပါတယ်အားလုံးပဲပို၍လာတော်မနှက်ဖြံများအောင်ပိုင်ဆိုင်နိုင်ကြပါစေ